မကိုဆိုကျမတကယ်ပါအဲ့လိုအတန်လုံပိတ်ခံခြင်းမှာကျမအလိုမအောင်နိုင်အောင်ဒီကျမရိုက်ခံခဲ့ရတာပါအဲ့ဒါတွေကိုကျမဒီဒါတွေကိုထပ်ပြီးတော့ပေါ့နော်ရုံထွက်ကြမှာဒီအချိန်မီပေါ့နော်ကျေကိုဘလောက်ပဲကိုမှမဘယ်နေရာပဲရောက်နေနေကိုမှသားသမီးဘယ်နေရာပဲရှိနေနေပါတကယ်ဆိုယောက်ျားနဲ့မိန်းမဆိုတော့ဘလို့မှခွန်မမျှပါဘူးအဲ့တော့ဒီလိုမျိုးပေါ့နော်အနိုင်ကျင့်ခံမိမသားဘဝနေပြီးတော့အမြန်ဆုံးကျမလိုမျိုးရုံထွက်ကြပါလို့ပြောချင်ပါတယ်ကျမလေးကျမကိုကြည့်ပြီးတော့ဟိုဒီနောင်လာနောင်သားမိကလင်းငယ်တွေကိုကျမအတူယူလဲမမားသေးကျမအဲ့တော့ကျမမနိုင်ဘောနော်ကျမကြုံတွေ့ရတယ်ကျမရဲ့အိမ်တော်ကြီးအခက်ခဲတွေကျမတကယ်ကြုံတွေ့ပြီးတကယ်ဖြတ်တန်းခဲ့တဲ့မိန်းမပါအဲ့တော့ကျမအတူယူလဲမမားစီခြင်းကျမရဲ့ကိုတွေ့သင်ခန်းစာတွေကျမကြုံတွေ့ရတဲ့အခက်အခဲတွေကျမတကယ်ကိုရင်ဆိုင်ခဲ့ရတဲ့ခါးတိမှုတွေကိုကျမဒီအချိန်မှာပေါ့နော်နောက်ကလေးမိန်းကလေးငယ်လေးတွေအကုန်လုံးမမားအောင်ကျမဘဝမှာကျမခြေလမ်းမားခဲ့တာတွေကျမရှိပါတယ်ရှိခဲ့တဲ့ခြေလမ်းတွေကိုကျွန်မမှားပြီဆိုတာနဲ့ကျွန်မချက်ချင်းနောက်ဆုတ်ပြီးတော့ကျွန်မပြန်ရုပ်သိမ်းပါတယ်အဲ့ဒီခါမှာဟိုတချို့ကပေါ့နော်ဟိုပဲယောက်ျားလေးယောက်ျားဘက်ကနေပြီးတော့မဟုတ်မှန်တဲ့နေကျွန်မကိုဖြတ်နေအဲ့ဒါမျိုးတွေတော့ကျွန်မအမှန်ပေါ့နော်ကျွန်မအခုမှနှစ်ပေါင်းများစွာကျွန်မထိမ့်သိမ်းလာပြီးတော့ကျွန်မအခုချိန်ကမှကျွန်မနောင်လာနောင်သားတယ်တချို့ဆိုလို့ရှိရင်ရှိပါတယ်ဒီ violent reaction တွေကမှသူတို့တွေနေနေကြတယ်ကျွန်မကျမကိုဆိုကျမတကယ်ရောပါအဲ့လိုအတန်လုံပိတ်ခံခြင်းမှာကျမအလိုမအောင်နိုင်အောင်ဒီကျမရိုက်ခံခဲ့ရတာပါအဲ့ဒါတွေကိုကျမဒီဒါတွေကိုထပ်ပြီးတော့ပေါ့နော်ရုံထွက်ကြမှာဒီမိမသားတွေကလည်းလေဒီရုံထွက်နိုင်ရုံထွက်ဖို့အတွက်ခွင့်ရအပြည့်ရှိပါတယ်လို့မပြောချင်တဲ့အတွက်ကျမအခုချိန်မှာကျမဒါတွေကိုထုတ်ပြောရတာဖြစ်ပါတယ်ဟုတ်ကဲ့ပါအမမပြောသလိုပဲချိုးချောက်လည်းဟိုရုံထွက်နိုင်ကြအောင်ချိုးချောက်လည်း toxic relationship ကနေပြီးတော့ကြောက်အောင်ရုံထွက်နိုင်ကြတာပြီဒီအဲ့ဒါလည်းဟုတ်တယ်ပေါ့ဘယ်လိုလဲရောမျှဝေချက်တာရှိတယ်ဒီ toxic relationship ဒီကြားရနေပြီးတော့အချိန်မီပေါ့နော်ကျကိုဘလောက်ပဲကိုမှမဘယ်နေရာပဲရောက်နေနေကိုမှသားသမီးဘယ်နေရာပဲရှိနေနေပါတကယ်ဆိုယောက်ျားနဲ့မိန်းမဆိုတော့ဘလို့မှခွန်မမျှပါဘူးအဲ့တော့ဒီလိုမျိုးပေါ့နော်အနိုင်ကျင့်ခံမိမသားဘဝနေပြီးတော့အမြန်ဆုံးကျမလိုမျိုးရုံထွက်ကြပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါအခုဆိုရင်ဒါကိုရဲ့ဒါတော့ဘောတိကလည်းကိုဆိုလည်းဒါမဟုတ်ဒါဘီဆိုင်လည်းစောင့်ရှောက်လည်းကိုရဲ့နောက်ထပ်စတင်တဲ့ဒါဘဝတိကျတဲ့ကောင်းချာဘလိုလေးရောစဉ်းစားထားအောင်ရှိဟုတ်ကဲ့ပါအဲကျမအကြောက်ဆုံးအရာမျိုးတွေကိုပေါ့နော်သူမကျူးလွန်လို့ရှင်ရတော့ကျမသူလက်တွဲပေါ်ပြေးရွေးချယ်မှာပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါအစ်ရလည်းဒါဖရလာပိုင်းဆိုတော့ပြီးနေပြီဒါတော့ဘလိုလေးရောစဉ်းစားထားမယ်ဟုတ်ကဲ့သူ့ကိုကျမဂဂရီလည်းပေးမိတာပါအော်ကျမကြောက်ဆုံးပေါ့နော်ကျမဘဝမှာအဆိုးဝါးဆုံးဖြစ်ခဲ့တဲ့ခါးတိမှုမျိုးတွေကိုသူ့ဘက်ကကျမအောင်မချူးလွန်လာလို့ရှင်သူ့ကိုပဲကျမရွေးမယ်လို့ပြောပြီးသားပါရှင့်ဟုတ်ကဲ့ပါဒါကိုတဲ့ကြောက်လဲဒါ relationship ကာလတစ်ခုလည်းဖြတ်သန်းပြီးတာဆိုတော့ကြတော့ဒါကိုကရောကိုစိတ်နဲ့ကြအားငယ်နေချင်ပါဘလို့အားပေးခဲ့ရလို့ရှိတယ်သူ့လည်းလေဟိုအမကိုတော့သူတကယ်ပါဟိုသူ့ကြောက်ကျမတည်းနှစ်နှစ်လောက်ငယ်တယ်ဆိုလေသူ့ကိုလည်းသားတယောက်လို့ရောကျမဟိုဘယ်လိုပြောပြအောင်လဲတငယ်ချင်းတယောက်လို့ရောသူ့ကိုကျမအားလုံးသူ့အကုန်လုံးပြောပြပြီးသားပါကျမယင်နေရဆန္ဒရရဆာသူအဲ့ဟာတွေကိုအစွမ်းကုန်ပေါ့သူ့ကိုသူပုံစံပြောင်းပြီးတော့သူပြင်ပြီးရောပေါ့နော်ကျမအကြောက်ဆုံးအရာတွေကိုမကျွလွန်လို့ရှင်သူ့ကကျမရဲ့လက်တွဲပေါ်ဖြစ်မှာပါရှင်အကယ်၍ပေါ့နော်ဒီလိုမျိုးပေါ့ဒီသူ့ကိုစောင့်ကြည့်နေတဲ့ကာလမှာသူဒါမျိုးကြီးဟိုကျမမကြိုက်ဆုံးအရာကြီးကျမဘဝမှာကျမအရင်ကြောက်တဲ့အရာရှိရအကုန်လုံးကိုပြောပြထားပြီးပါပြီပြိဿကြီးကိုလည်းပြောပြထားပြီးသားမချမ်းသာရင်လည်းရပါတယ်မချောရင်လည်းရပါတယ်ဘယ်အရာမှဘာမှမစင်မိမသားတယောက်ကိုဒီသူတို့ခွန်အားကြီးရယ်ဆိုပြီးတော့မိမသားတယောက်ကိုသူတို့မထိမခိုက်မနာမကျင်သူတို့ဘက်ကနေကောက်ွယ်စောင့်ရှောက်မယ်ဆိုလို့ရှင်အဲ့ဒီဟာမိမသားတွေအတွက်ပေါ့နော်ရွေးချယ်တင်ဆုံးယောက်ျားပါလို့ကျမကိုယ်တိုင်လည်းအဲ့လိုယောက်ျားမျိုးပဲရွေးချယ်မှာပါလို့ပြိဿကြီးကိုပြောချင်ပါတယ်ဟုတ်ကဲ့ပါဒါယောက်ျားချက်ပါပေါ့လေဒါကိုအဓိကစံထားတဲ့လေးစားတဲ့အချက်တွေဒါကိုမကြိုက်တဲ့အချက်တွေဆိုရင်ဘာတွေဖြစ်ယောက်သားတယောက်မှာတကယ်ဘောနော်သူရဲ့ရိုးသားမှုရယ်စိတ်ကောင်းရှိမှုရယ်မိမတယောက်ကိုတိခန့်ချော်ပေးနိုင်မှုရယ်လိုမဲလို့ကျွန်မလိုအပ်ပါတယ်။ဘာလို့ဆိုတော့ကျွန်မတို့မိန်းမသားတော်တော်များများမဟုတ်မမှန်တဲ့အရာတွေကိုမလုပ်ကြပါဘူး။သူတို့ယောက်ျားရည်သားဘောနော်သူတို့မဟုတ်မမှန်တာတွေဒီဟိုပွေရှုပ်တာတွေဒါမျိုးတွေလုပ်ကြပါကျွန်မတို့မိန်းမသားတွေဆိုတာမိန်းမသားကောင်းပန်းပန်တပွင့်ပန်ဆွဲတိုင်းတစ်ချိန်တည်းမှာယောက်သားတယောက်တည်းကိုပဲကျွန်မတို့ကအသက်ပေးပြီးချစ်ကြတဲ့ဒီ
တတိရှိကြတဲ့အမျိုးသမီးတွေပါအဲ့အမျိုးသမီးတွေကိုသူတို့ရဲ့ထင်လွဲမှုသူတို့ရဲ့မတိနာမောင်မောင်ဝင်နေကျမတို့ရဲ့ဘောနော်ဒီခန္ဓာကိုယ်မတိပါလို့ရှင်ဒီယောက်သားတယောက်ကဒီရိုးသားမယ်စိတ်ကောင်းရှိမယ်လို့မိမတယောက်ကိုမတရားမကျူးလွန်ဆိုဒီယောက်သားတယောက်ကရွေးချယ်တင်တဲ့ယောက်သားတယောက်ဖြစ်ပါလိမ့်ရှင်ဒီချမ်းသာတာတို့ဒီပေါ်တော့နောက်ပိုင်းဟာတွေကအကုန်လုံးဟာကိုယ်ကြီးစူးစားကြရမယ်လက်တွဲပြီးတော့စူးစားရင်ဆိုင်သွားရမယ်ဘဝကြီးဖြစ်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါဒါနှစ်ယောက်ကဖြတ်သန်းတဲ့ lifestyle ကိုယ့်ဘဝလေးနဲ့ရှိတယ်ဘလို့တူတဲ့ချက်တွေရှိတယ်ကိုယ်နဲ့အဲ့အကူနဲ့သူနဲ့ကျမဟာလို့တူတဲ့ချက်တွေပေါ်တော့ဒီစိတ်ကောင်းရှိတာလေဒီလူတစ်ယောက်ကိုပေါ်တော့အမှန်ကန်ဆုံးပေးတာလေပေါ်တော့အဲ့မျိုးတော့ထပ်တူပါလေ။ဒါပေမဲ့တချို့ကသူကသူ့မှာတစ်ခုရှိရင်သူကသူ့ဒေါသကိုသူထိနိုင်သွားမှရှိသေးဘူး။ကျမဆိုလို့ရှိရင်ကျမတို့လည်းဒေါသကြီးကြပါပဲ။မိမသားလည်းဒေါသကြီးကြပါလေ။ဒါပေမဲ့အဲ့ကိုဒေါသကိုကိုဘာလို့ခေါ်မလဲ။ချုပ်တီးတတ်ရမယ်။လူတစ်ယောက်ကိုမနာမကျင်အောင်ဆက်ဆံတတ်ရမယ်။ပြီးလို့ရှိရင်ဘယ်ပစ္စည်းကိုမှမဖျက်ဆီးပြအောင်လို့တံမိုးကြည့်နေသေးအရာတိုင်းဟာကျမတို့တွေပဲပစ္စည်းကိုမဆိုကျမတို့ကဝယ်ထားပါချို့ယောက်သားရရှိပစ္စည်းတွေကိုဖျက်ဆီးပြတယ်မိမတယောက်ကိုနာကျင်အောင်လုပ်တယ်အဲ့ဒါသူတို့ဒေါသအောင်သူတို့ထိန်တာမဟုတ်ပါအောင်သူတို့ဒေါသအောင်သူတို့ဖောက်ခွဲတာတကယ်တခြားမှာဖောက်ခွဲလိုက်ပါဒီလိုမျိုးပေါ့နော်မိမတယောက်ကိုနာကျင်အောင်လို့မိမတယောက်ရဲ့ပစ္စည်းကိုဆုံးရှုံးအောင်လုပ်ပြီးတော့သူတို့လှုပ်ဆောင်တာရဲ့သူတို့မှားတယ်လို့ကျမပြောချင်ပါတယ်ဒါကဘဝပြောထားရှိတယ်သူတောင်ဟိုပါစီမှာတယောက်ဘဝသက်စဖို့ဆိုတော့ကိုယ်ကဘယ်လိုလေးရောဆုံးဖြတ်ချက်ရှိတယ်ကျမအဲဇူလိုင်တည့်နေ့ကြာရင်ကျမသူ့လက်ထပ်မယ်လို့လည်းပြောပြီးသားပါလက်ထပ်မယ်တော့သူအားလုံးပေါ်တော့သူ့ရဲ့အချိုးတွေအကုန်ပြင်းတော့မပြင်းတော့ကျမလမ်းခွဲပါမှာဟိုပါစီတော့ပေါ်လိုက်နိုင်တယ်ပါလားဟိုပါစီလည်းသူတားလေးလည်းသွားပြီဆိုတော့လေဟိုကျမတကယ်လက်တွဲပြစ်တဲ့လက်တွဲဝင်တော့ကိုကျမလိုက်လို့ရပါတယ်ရှင့်ဒီနှစ်ကူးရဲ့အသားတကြံကိုလည်းရောက်တော်မယ်အဲ့တွင်ပြိဿကြီးအားလုံးလည်းစိတ်သက်လူသက်နဲ့နှစ်သက်နဲ့ဘဝသက်ကိုဖြတ်သန်းနိုင်ကြပါသည်လို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်ကျေးဇူးပါကျေးဇူးပါ